character ဆိုတော့ကျွန်တော်အဲ့တဲမှာဇေမင်းတက်ဆိုရဲအာမိဘရဲ့မမပွားရင်ပေါ့နော်မမပွားရင်နေရာနေပြုဆောင်တာရဲ့ဟာလဲသူက sexy ဆန်ဆန်ပုံနေရိုက်တာကိုပြောချင်တာအရှက်သိတ်ခါဆိုတော့လုံးဝမရှိတဲ့မိမနဲ့မင်းပတ်သက်နေတယ်အဲ့ဒါမင်းကိုစော်ကားနေတာမဟုတ်ဘူးလားအာကျွန်တော်တော့ဒါဘုရားလေးကိုလာကြည့်အောင်ဒီနေ့အာမျိုးကရိုက်တာဆိုကျွန်တော်တော့အဲ့တဲမှာဇေမင်းတက်ဆိုရဲအာမိဘရဲ့မမပွားရင်ပေါ့နော်မမပွားရင်နေရာနေပြုဆောင်တာရဲ့ဘုရားလေးကအမြဲပြုဆောင်နိုင်တဘောကအရမ်းကြာတယ်ပြီးတော့သူကဒီကရိုက်တာပေါ်မှာအမြဲစီမျောနေတာဆိုတော့ခါကြောင့်ဖြစ်သူတို့သူရွှေရှင်ကရဲ့ပြီးတော့ယူလာတွေ့တာကြည့်မှာရွှေရှင်ကတည်းကကရိုက်တာမှုကိုဝင်အဲ့လိုမျိုးအဲ့ဒီသူကဒကာဒကာအပြီးမှာအရမ်းမှုဝင်ပြီးတော့အရမ်းကိုသူကအားထည့်တာဆိုတော့လေအဲအခုကြည့်ရတော့လေဒီစားလေးကြည့်ရတော့လေအရမ်းကိုဟိုပြောမယ်မိုက်တယ်ပေါ့နော်ကိုချစ်သူကိုလို့ပြောမှာလို့တော့တော့ဒီမစ်စိတ်တယ်မှာဘယ်ဟာလေးကပိုကောင်းမဲဆိုတော့အဲ့ဒါလေးပဲပြောဖြစ်ပါတယ်တခြားတော့အများကြီးသူ့ကိုစပော့တင်လို့ပြဆိုင်လို့ပါသူကအရမ်းအမြဲတော့တယ်လို့ဆိုတော့သူကပဲဒီကိုစပော့တင်လို့အမ်မတီပါကျွန်တော်ဒီကားလေးကအကောင်းဆုံးလဲကြိုးစားထားတယ်ပြီးတော့ကျွန်တော်ဒီအကူရာရဲ့ဒီ team တစ်ဖွဲ့လုံးရတယ်တကယ်အကောင်းဆုံးကြိုးစားထားတယ်ပေါ့နော်ကျွန်တော်ဒီ protection ပိုင်းရောပြီးတော့ပါတဲ့ actor တွေခက်စီအကုန်လုံးရတယ်ဒါဟိုနေရာသေးသေးမှာရှိကြတဲ့လူတွေဆိုတော့ဟိုရဲဟိုစိတ်လွှတ်ရှာနေပါတယ်အမတရားကတော့အများကြီးပါပဲအမတရားကတော့ဘယ်လိုပြောချစ်တင်မှာတော့ကျွန်တော်ဒီမချောဆိုလဲဒါကိုမလို့ဖြစ်နေအောင်ပြောနေတို့ဆိုတော့ကိုယ်တကယ်ချင်းဆိုတော့ဟိုထရေဒူးဒူးတော့မဟုတ်ဘယ်နဲ့ရှိတယ်မှာပြေပြေပါပါနဲ့ကျွန်တော်တို့ဟိုဖြတ်တန်းကြရဲပေါ့ပြီးရရိုက်ရိုက်ကူးကြရဲဆိုတော့ပြောဖို့ပါပါတယ်ဟုတ်အောင်တဲ့ဘယ်သူဆိုဟုတ်ပါအဲ့ချောဖို့အော်ဟောရတာပဲမိမိကျွန်တော်တော့မအောင်သေးပါဘူးဒါပေမဲ့အရှိရှိမိသားစုမအောင်ဘူးအော်ဒီကဘလန်တော့ကျွန်တော်တို့မှအမြဲရှိပါတယ်ကျွန်တော်တို့အော်ဘာပြီးရင်မလုပ်မလဲပြီးတော့ကျွန်တော်တို့လိုချင်တဲ့ target တွေကျွန်တော်သွားမဲ့ပန်းနိုင်နေအိမ်မက်နေအဲ့နောက်ကိုလိုက်နေကြအောင်ဆိုတော့အများနဲ့လိုက်နေအောင်ပါဆိုတော့ပြင်ဆင်ထားတဲ့ဟာလေးလည်းရှိတယ်။ပြီးတော့ပလန်တွေလည်းအများကြီးချတာပါ။အရင်ကတော့ဒီပို့လို့လည်းရပါတယ်။ဟုတ်ပါပြီကျွန်တော်လို့လိုက်ရပါတယ်။ဘယ်လိုပါ။တော့သူကပဲမှလည်းအရင်ကကျွန်တော်ပြန်ကောက်တာလေ။ပြန်သွားလိုက်ချောဟိုဘလို့ပြောလို့ပြန်ပြောင်းပြန်ပြတ်သွားတာ။ကျွန်တော်ပြန်ချောအခုဆိုအေးရှော့ပေးလိုက်တော့မောလို့လေ။ကျွန်တော်ကတော့အသက်အရွယ်ကြောင့်လည်းဆိုင်မထင်နဲ့အရင်တော့ကြတော့လည်းဟောဘယ်လိုလဲ။မရမကအောင်လို့စိုးတာပါနော်။အခုကြတော့လည်းရန်ဖြစ်ရမအောင်မောနေကြတော့နှယောက်ကတိတ်လန်းပြတ်တော့ဖြစ်လဲခဏပဲပြီးရင်သူစိတ်ဆိုးအော်လိုက်ရင်တော့ကျွန်တော်ကလေသူ့အကြည့်ပြောရီးချင်တာ။နှဲအောက်ရာပြစ်ထားရီးလိုက်ရင်အပြီးသွားပြဿနာပြန်မွေးလည်းမဖြစ်တော့ဘူး။ခဏလေးနဲ့ကြည်ရောပါ။အမအဲ့လိုမေးနေအမတို့မေးပြီးလို့ရှိရင်တို့ရံပြတော့ဘာညာအဲ့လိုရံချစ်ကြပြီတဲ့ညာအဲ့လိုမေးပြီးရတယ်ရွယ်ပြည့်တယ်ဟုတ်ကဲ့နော်မေးပြီးရတယ်တို့ရံအကြီးကြီးတော့မဟုတ်ပါဘူးတိတိလေးပါတိတိလေးဟိုဘယ်ရောက်ခိုင်မှာလားဟောဆိုတော့တယောက်တစ်ယောက်အကျင့်နေရတာသူ့ရဲ့မကောင်းတဲ့ဟာကောင်းတဲ့ဟာအကုန်လုံးကိုကလည်းလက်ခံတယ်ကိုရဲ့အားနေချက်တွေကိုရဲ့ဟိုဘယ်လိုမလဲကောင်းတဲ့ဟာဆိုတော့သူကလက်ခံတယ်ဆိုတော့ဟိုမြတ်တာပါတကယ်ပြောပြလို့ရှိလေဟိုအရင်ကသူ့ကိုမြတ်တယ်လို့ပြောပြတယ်အဲ့တော့လည်းဒီကပဲအမြဲတမ်းရှော့ပေးနေရတယ်ဒီလိုဆိုရင်တက်သူ့မချစ်ဘူးလို့ထင်တာဟုတ်လားဘယ်မှာပုံမစကြမ်းလားကိုယ်ရမ်းချစ်တယ်ဆိုတော့ကလန်းကစားရတာပြီးရယ်ပြီးတော့ဘယ်စက်ကနေထုတ်မပြောဘူးဘယ်ကတော့ထုတ်မပြောဘူးဒီနေ့တိတိတိုင်းပြောချင်မှပြောဒါပေမဲ့သူ့အမှုရာတွေကအမြဲသူ့အလိုလေးလိုက်တယ်ရှော့လို့ရှော့ပေးတယ်ပါလို့ဆိုလေအနောက်ကနေသူကစပိုတီဘူအပြည့်လို့ဆိုတယ်အဲ့လိုပါ။ဒီရကြတဲ့ငွေချေဒီမှာမရှိဘူးလေ။သူ့ရဲ့လို့ဟုတ်တယ်အဲ့ဒါတော့ဝင်တို့ကြားမရှိဘူး။အဲ့ဒါဘာမထားဆိုမရှိတော့ရှိပါလားဒါပေမဲ့ဟိုအရင်ကအဲ့မျိုးဟန်ကတော့ဒါမျိုးစကားခေါ်ပြတာလို့တော့ဆိုသူသူတော့သူရင်းလဲဒီလဲစစ်ပြန်ပိုင်းရတယ်ဆိုတယ်။ကိုချော်လေးကိုပေးချေပေး။ပြေစရာကောင်းတဲ့ကြီးအများကြီးတော့ပါတယ်သူက။ဆက်တော့ဖို့လည်းရှိတယ်အဲကျွန်တော်ကအတူတူနှစ်ယောက်ကဒီပြီးသွားတာရေးဆက်ပါကြအောင်နော်ဒီကကျွန်တော်ဆိုလဲတော့တော့ပါတနေ့မှာ3-4ချိန်ပေါ့ခုကမဟုတ်တလောက်ဟိုနှစ်ခုတုံးခုလောက်အဲ့လိုမျိုးသွားပြစ်တာပို့ပြီးတော့ပြီးသွားပြစ်တယ်အဲပြီးရင်ကျွန်တော်ပြီးသွားရလဲဒါ
ခါကြိုက်လည်းနှစ်ယောက်တည်းလုံးနဲ့သွားရှိတယ်ဒါပေမဲ့ဟိုတငယ်ချင်းတွေပါများပါတယ်ညာတငယ်ချင်းတွေသွားတယ်ဆိုတော့ပြီးရင်ကျွန်တော်ရဲ့ဒါ travel vlog တွေလည်းလုပ်မယ်ဒါပေမဲ့လည်းပြောတာပါပဲပြီးရင်အချိန်မပေးနိုင်ကြဘူးသူကအခုဆိုလည်းဒါသွားလာတဲ့ဟာလည်း vlog ရိုက်လာတယ်အလားတော့ကြာမှာအဲ့ vlog active ဆက်ပြီးရယ်ဆိုတော့ကျွန်တော်ကဘလို့မှဆက်ပြီးနောက်တစ်ခုရိုက်ဖို့ပါဆိုတာတည်ပါလားရိုက်ထားပြီးသားရတာအများကြီးပဲနော်ဒါပေမဲ့တက်ပါပါမဆက်ရဘူးတက်ပါပါအဲ့ edit လုပ်ဖို့နေအောင်မရောက်ဘူးအဲ့လိုပြောဟုတ်ကဲ့ဒါကျွန်တော်ရဲ့ဒီ whole week ပါဆိုရဲအဲဇလန်တွေရာ hip play မှာကျွန်တော်ဒီ14ရက်နေ့ပေါ့နော်ဒီ November 14ရက်နေ့ဆိုစပြီးတော့ပြောင်းပါစီအားပေးကြည့်ရှုကြဖို့လည်းပြောကြပါဦးဒီအရင်လဲကောင်းတယ်အရင်လဲလာရမယ်အရင်လဲဟိုပြမယ်အရင်မိုက်တက်ကားလေးမို့လို့ပေါ့နော်ဒီလဲဆောက်အားလုံးလဲအားပေးကြပါလို့ဒီရပြောချင်ပါတယ်